ตัวไวเลสแอคทีฟนอยส์แคนเซลเลชั่นเฮดโฟนนี้ขึ้นไปตัวเนี่ยจะจักกับไวเลสตัวแบรนด์อ่ะเนาะ2500บาทดีวอชิ่งน่ะมาซะไปแล้วซะไปผิดแค่เลยเนาะดีแบรนด์เนี่ยเนเน่ป๊อปๆปะๆสิเลยพี่รอดีดอลลาร์90เอาตาเปียอ่ะก็ควอลิตี้เนี่ยตลอดเลยก้าวเลยเฮ้ยก่ายจิ๋เลยเนาะดีบิเนเจอร์เนี่ยเชมิก่ายจิ๋เลยดีน่าอี้ๆเลยผิดหมู่เนี่ยลงว่ากว่าดีล่ะยังก็อีปิ๊ดๆเลยเนี่ยยังก็ก่ายโลก้าวเลยตัวเนี่
ရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကြတော့ထိတ်လို့ခီးသွားရွေ့ရွဲ့အဆင်ပြေတာခောက်လို့ရတယ်လူမျိုးခောက်လို့ရတယ်အရန်ကော့ပတ်ဖြစ်သွားတယ်ပေါ့နော်ပေါ့တယ်ခောက်လို့ရတယ်ပြီးတော့အရောင်အနေနဲ့ဆိုလို့ရှိရင်ခုနှစ်ယောက်လောက်လာတယ်ပြီးတော့နောက်တစ်ခုက wireless only တင်မဟုတ်ဘူးကိုကကျိုးနဲ့တွေ့တော့မှဆိုလဲထိတ်လို့လို့ MacBook ကို audio to audio join ပြီးတော့ editing လုပ်တဲ့ခါမှာလည်းဒါလေးကအဆင်ပြေတယ်သုံးလို့ပေါ့လေဒါတလောထိတ်သုံးတာတော့ကွာပုံမှန် usage ဆိုလို့ရှိရင်9ရက်လောက်ထိထိတ် AC သုံးလို့ရတယ်သူတို့ကြော်ညာထားတော့ active noise cancellation ဖွင့်နိုင်940ဒီခိုင်ပိတ်ပြီးသုံးမယ်ဆို960တိောက်ခံတယ်လို့တော့ရေးထားတယ်ပေါ့လေဒီလောက်ဈေးကွက်တန်ပါကွာဒီလောက်အကြာကြီးခံတယ်ဆိုတာလုံးဝ advantage တစ်ခုဖြစ်စေတယ်ဘာတော့ power button ပေါ့နော်ကောင်အတူရှော့ရမယ်ပြီးတော့ဒီ power button နဲ့အကြိုက်ဖြစ်လာရင်ဒီမှာ voice assistant နေလုပ်လို့ရမယ်ပုံခေါ်ရိုက်ပါဆိုလဲဒါချရိုက်ပါလုပ်လို့ရမယ်ဒီအပေါင်းနှုတ်ကလည်းလိုပဲနှစ်ချက်နဲ့ next sound လို့ထပ်ပြီးလုပ်လို့ရမယ်ပြီးတော့ဒီကောင်ပေါ့နော်ဒီ noise cancellation ဒါကိုကတစ်ချက်တစ်ချက်နှိပ်ပြောကြတော့ချိန်နေလို့ရပါတော့မဟုတ်ဘူးပြီးတော့ဒါကတော့ audio box ဒါတိုက်စီအတွင်းနဲ့ပြီးတော့ထိတ်ဒီအသားလေးကိုကင်ကြည့်ရတဲ့ feel လေးနဲ့ဒီ product ကိုကင်ကြည့်ရတာဒီလုံးဝ qualityတူတူလေးကောင်းတယ်အကောင်းစားလေးကိုကင်ရရဖြစ်နေရတယ်ဘယ်နဲ့ညာနဲ့ခွဲလို့လို့ရအောင်လဲเนาะ left right ဆိုအကြည့်ကြည့်ပဲရေးထားရှင်ပြီးတော့ဒီကောင်က audio quality လည်းကောင်းတယ် high res audio လို့ရေးထားရပေါ့လေပြီးတော့ wireless ကလည်းဖုန်းနဲ့ချိန်ထား bluetooth နဲ့ချိန်ထားဆိုရင် bluetooth 5.2 ကိုသုံးထားပြီးတော့10 meter တူတူဝေးတယ်ပေါ့ဒီမှာเนาะပြီးတော့ထိတ်နောက်ထပ်ကြိုက်တာတခုကသူကသူ့မှာတိုဆိုဆိုတဲ့ application လေးတခုရှိရယ်အဲ့ကောင် download ဆွဲပြီးတော့ကိုညှိလို့ရရပေါ့เนาะ equalization လုပ်လို့ရတယ်ပြောနောက်တစ်ချက်ကလေအေးစစ်စစ်လေးတချင်းတော့နောက်ကျင်တာမဟုတ်ပဲね MBS တန်ကွာအာတစ်တော်ရဲရောက်နေတယ်လို့ feeling ရကျင်လားအဲ့လိုရေရှိတန်လေးနဲ့မိုးရီရွာနေရလားငှက်တန်လေးကြားကျင်လားအဲ့လိုမျိုးအတန်တွေအစားသူ့မှာ ready made အကုန်ပါပြီးသားအဲ့လိုဖွင့်ထားလိုက်ရင်နားထောင်လို့ကောင်းတယ်ပေါ့နော်လုံးဝ relax ဖြစ်တယ်အဲ့လို higher စာအကုန် built in ပါတာဆိုအဲ့ application နဲ့ဒီကောင်တွဲထားတာလည်းထိတ်တော်တော်လေးတဘောကြတယ်အဲ့ချုံပြီးပြောမယ်ဆိုလို့ရှင်တော့ headphone လည်းလိုချင်တယ် wireless လည်းလိုချင်တယ်ပြီးတော့ active noise cancellation ပါလည်းလိုချင်တယ်ဒါပေမဲ့ budget ကိုလည်းချွေတာချင်တယ်ဆိုတော့ဒီကောင်လေးကလုံးဝ perfect fit ပါပဲဆိုတော့ဒီကောင်ဝယ်ခြင်းထည့်ရခုဒီဗီဒီယိုရဲ့အောက်မှာ link လေးပေးထားမယ်အဲ့မှာတော့ဝယ်လို့ရပါတယ်အခုတော့ discount ရှိနေပါတော့ $50ဝင်ခြင်းပဲကြမယ်အခုလောလောဆယ်မှာတော့ထည့်ရအနေနဲ့ဗီဒီယို editing လုပ်တဲ့အခါမှာကျိုးနဲ့တွေ့ပြီးသုံးတယ်ပြီးတော့ ACC relax လုပ်တဲ့အခါမှာလည်းဒါတချင်းတော့မထောင်ကျင်အောင်ငှက်တန်လေးတွေပိုင်းဖွင့်ပြောကြတော့သုံးဖြစ်တယ်ပြီးတော့နောက်တစ်ခုကဘေးနားမှာစကားတွေအရင်ပြောပြီးတော့အဲ့လိုစူနေရခါများဆိုလည်းဘာမှမဖွင့်မနေဘူးငကြက်တက်ပြီးတော့ active noise cancellation ကိုဖွင့်ထားမျိုးလုပ်ဖြစ်တယ်ပေါ့နော်ဆိုတော့နောက်ဗီဒီယိုတွေမှာလည်းထိတ်ကြလို့ထူးထူးဆန်းဆန်းပစ္စည်းလေးတွေကိုထပ်ပြီးရီဗျူးလုပ်ပေးမှာဆိုတော့အချက်စောင့်ကြည့်ပါနောက်ဗီဒီယိုမှာကြာ See you next video. Bye bye.